ဒီကနေ့မြန်မာတက်ကြတဲ့ထောင်တုံးကခုနှစ်ဆက်တုံးကူတပိုးတွဲလာဇန်6ရက်ခရစ်သက်ကြီးနှစ်ထောင်ဆယ့်နှစ်ခုဇန်နဝါရီလ24ရက်တနင်္ဂနွေနေ့နေ့လယ်တနင်္ဂနွေနေ့တွင်မြန်မာပိုင်းအစီအစဉ်များကိုစတင်ထုတ်လွှင့်လျက်ရှိပါတယ်ဒီအစီအစဉ်ကိုအင်တာနက်ဝက်ဘ်ဆိုက် www.2fm.com ဒီကြဝဲနဲ့တိုင်းမူပြည်သားများလူရန်နိုင်ပြီမင်္ဂလာပြောတာဝဲ
ရှင်များခုချိန်အစားပြီးမြမပြည်ဆိုင်ရာသတင်းများကိုစတင်ဖတ်ကြားအစီအစဉ်ခံပါတော့မယ်ရွှေဝါရောင်တန်ခါများကြောင်းတိုက်ကတင်ထွက်ပြီးဖို့ဝင်ခင်လက်မှတ်ထိုးရနိုင်ငံတော်တန်ခါမဟာနာယကအဖွဲ့ကစင်ကိုချင်းခံရတဲ့တန်ခါတွေကိုဒီကနေ့ဆုံးမဩဝါဒပေးပြီးဝင်ရောက်သတင်းတုံးနေတဲ့ကြောင်းတိုက်ကထွက်ခွာဖို့ဝင်ခင်လက်မှတ်ထိုးခိုင်းတယ်လို့လက်မှတ်ထိုးခဲ့တဲ့တန်ခါတွေကအာအက်ဖီကို
ကျောင်းတိုင်းညာကိုတရားမဝင်ဝင်ရောက်မှုနဲ့တန်ခါတွေကိုတိုင်းဒေသကြီးကတရားဆွဲဖို့ပြင်ဆင်ခဲ့ပြီးနိုင်ငံတော်တန်ခါမဟာယာနတန်ခါနာယကအဖွဲ့ကအစင်ခေါ်ခဲ့ရဖြစ်ပါတယ်အစင်ခေါ်ခံရတဲ့တန်ခါ၅ပါးကတော့2009တန်ခါအရေးခင်ရဲ့ဦးဆောင်တန်ခါတော်တစ်ပါးဖြစ်တဲ့အရှင်ခေမီယာအရှင်အင်တာရီကအရှင်ဝီတုတ်တီအရှင်ပန်နာဝန်သားနဲ့တန်လင်းအောင်ပေါ်ရီကျောင်းကဦးပညာတိဟာလိုပ
ကျောင်းဆောင်မှာဒီကနေ့တက်ကဆရာတော်ကြီးများကဩဝါဒပေးပြီးနိုင်ငံတော်တန်ခါနာရဲကအဖွဲ့ရဲ့ခွင့်ပြုချက်နဲ့တရားဝင်တိုက်ခတ်ထပ်ဖို့မိန့်ကြားတယ်လို့ဥပညာတိဟာကမိန့်ကြားခဲ့ပါတယ်။ဒါအပြင်ခွင့်ပြုချက်မရှိဘဲဝင်ရောက်နေထိုင်တဲ့ကျောင်းတိုက်ကပြန်ထွက်ပေးဖို့ဝန်ခံလက်မှတ်ထိုးခဲ့ရပါတယ်။ဒီကိစ္စကိုတိုင်းတန်ခါမဟာနာရဲကအဖွဲ့ကဆက်ရက်အတွင်းပြန်လည်ဆောင်
Wunjibia. Ebila de Yama Jimbame, Javia, Yuka Wema, Tanshimbi de Yamia Dabo, Mimanangu Yashinida, Norway Nangan Nangajai Wunji, Mr. Yunaska, Stoga, Raga, Suyago, Diganate, I don't like Bad. Norway Nangajai Wunjiha, Yangumu, Konda Jimia Hutema, Samu Wunjitana, Birazu Wunji, Uso Dane, Diganate Tus on Suneke, Bina, Piloted Rinsa Shinlin Wema, Kulu, Yosu Dwaraba. Wunjiga, Mimananga, Chinigo, Nanganagaga, Sanji Nidalu, Suvare. Suya Ninet, Yamiada, Yuga, Wego, Pilo, Bibaga, Abiana Ninet, Janshini, did a peso, ye, you mood, Jotain, Pain, and B. Mimananga, Gabale, Kulanko, Lulu, Lella, Dwane, Mapitelu, Yosu, Dwabare. No way, Nanganjai, Wunjine, Uso, Dainet, Tuso Yama, Tamaraya, Siway, Chambe, where Gonza, Umi, and Bawe, Pinyashinwe, Siway, Longashinwele, Bawinjang, Arafidrea, Tishiavare. Democracy Utide, Pionle Muri, Twijang, American Tetlutor, Mia, Mapio. Myanmar democracy Lanyango Utide, Pionle Tute Murigo, Twila Yajang, American Tetlutor, Mitch McConnell Gapio Chalabare. Myanmar Pionle Yoshi Lapino, Monica Chimpare, American Tetlutor, Swinwe Tim Piajema, Mr. McConnell Gulupio Chalaba. Myanmar democracy Seniko Utide, Pionle Muria, Yen Sesuni Pomiazote. Bigger at Chowla at Twin, Miaji to Tella at Weajang. Bigger at Nina say at Twin, Mamma ye say when the Zasa and Ketu, Mamma Nanga Paw, Peso ye ye, Usa, Chuban Ketu to Unine, D. Cheha, Chuzo Yamakesa Pichang, Mr. McConnell got Pichalai Bare. Celebi, Mr. McConnell got, and Nina sell out Mamma Nanga net, Tantama Sessan ye net sent, Nita Yagani, a good Tamaji sent Tashibo, Nanga ye when ye Hillary Clinton got some Piakedago, Chuzo Labare. Tabime. မြန်မာနိုင်ငံမှာနိုင်ငံရေးရပြုပြင်ပြောင်းလဲမှုတွေရှေ့တိုးလုံဆောင်ဖို့လိုအပ်နေသေးတဲ့အတွက်မိမိတို့အမြေဒီကံပြည်ထောင်စုကပိတ်ဆို့ရေးယူထားတာတွေရုပ်သိမ်းပေးဖို့ကိုတော့ထောက်ခံအောင်မှာမဟုတ်ဘူးလို့သူကပြောဆိုကြောင်းRFA သတင်းများအရသိရှိရပါခင်ဗျာ။ကုံတွေးဝင်ကြီးကုစုသားစီးပွားရေးပြောင်းလဲမှုတွေအတွက်အချိန်ယူနေရကြောင်းဆွစ်ဇာလန်နိုင်ငံမှာကျင်းပတဲ့ကမ္ဘာစီးပွားရေးဖိုရမ်မှာပြောက
mi myauk nan mu dwe ko
အင်္ဂလိပ်နိုင်ငံအနေနဲ့တင်မကပဲတရုတ်အမေရိကန်အီယူနိုင်ငံများနဲ့ပါပူးပေါင်းဆောင်ရွက်ဖို့ဆန္ဒရှိကြောင်းပြောဆိုတော်ပေမဲ့လည်းဒေါန်ဆန်းစုကြည်ကတော့ဗီဒီယိုမက်ဆေ့ချ်ကနေတဆင့်ပြောသွားတာကတော့မြန်မာနိုင်ငံမှာကြီးမားတဲ့ပြူပြင်းပြောင်းလဲမှုအခြေအနေကိုမရောက်သေးဘူးလို့တတိပေးပြောဆိုလိုက်ကြောင်းသိရှိရပါတယ်ခင်ဗျာဒေါန်ဆန်းစုကြည်နဲ့86မျိုးဆက်ကောင်ဆောင်တွေနိုင်ငံ
ကိုကိုကြီးကအဖေတော်မှာဖြစ်ပြီးနိုင်ငံရေးအကျဉ်းသားများလူမျိုးရေးကိစ္စနဲ့ရေးရှင်းနိုင်ငံရေးလုပ်ငန်းရှင်တွေကိုဆွေးနွေးဖြစ်တယ်လို့ဆက်ဆက်ရှင်မျိုးဆက်ကျောင်းသားကောင်းဆောင်ကိုကိုကြီးကအဖေကိုပြောကြားခဲ့ပါတယ်ရှင်။ညနေ9:00ကျော်မှာစတင်ခဲ့တဲ့ဒီကနေ့တွေ့ဆုံမှုဟာတနအိုက်ခွဲကြပြီးကျောင်းသားကောင်းဆောင်ကိုကိုကြီးကိုထေးကျွဲကိုမြအေးအပါဝင်ဆက်ဆက်ရှင်မျိုးဆက်
ဒီမှာ လွတ်တော်တဲ့ရောက်ပါကမတရားဥပဒေဖျက်သိမ်းရေးအန်အန်ဒီချုပ်ပန်းမြေအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အန်အန်ဒီအနေဖြင့်လွတ်တော်တဲ့ရောက်ပါကအများကျိုးထိခိုက်စေမည်ဥပဒေများအားဖျက်သိမ်းသွားမည်ဟုပါတီနာယကဥတည်ဦးကပြောသည်1950ခုနှစ်ကအန်အန်ဒီဥဆောင်ပါဝင်ဖွဲ့စည်းခဲ့သည့်ပြည်သူ့လွတ်တော်ကိုစားပြုကော်မတီ ဒီထောင်ကိုအား50ခုနှစ်ကရေးပေါ်စီမံချက်ဥပဒေ9ညတို့ဘာတို့ပေါ့ဗျာအဲ့ဒါကိုဖျက်သိမ်းမယ်ပရမအောင်ဆုံးလုံးမဲ့အလုပ်ကအဲ့ဒီဥပဒေကိုပဲဖျက်ဖို့နောက်ဒုတိယအသိပ်ပြီးတော့ဆိုးွားတဲ့တရားရုံးမတင်မဲ့စစ်ဆေးပြီးတော့9ညကြာချုပ်ထားတဲ့ဟာပေါ့နိုင်ငံတော်နှောက်ယှက်သူများဘေးအန္တရာယ်မှာကာကွယ်တဲ့ဥပဒေပေါ့အဲ့ဒါတွေကိုဖျက်သိမ်းမယ်ဆိုတဲ့သဘောထားဒီနေ့အထိရှိတယ
Mumia, Piloyan, Lubi, who so the Piduluduma, Tika Nina, Chocheda, Ripide, D. Osaruga, English Colony Letterga, Tanshia, Goza, Loga, Yedwara, Ubre, Vivia, General Mimanang and Order, Chocheduga, Medinia, Buhu, Biodi. Natal set a Sati Septimala doing a Jimbagadi, Bidazu Lutto, Dudia change, see we doing. Daikan party to Kubidi, Muda Democracy Party, Dima, Soba Ubri, Pinsin Mune, Pate, Sotin Dunga, Bujang, Pidulotta Kuzle, Udenunga, Mizima, Biodi, Genaru Ninero, Pigate Paga, Tangu and Aze, P. Yebo, Simanje Ubri, Yopibo Tingere, Jena Lubibo Tingere, Lunyan Chanagwen Tingere, Geno Eddie Donga, Shimebe Yare, who Lagonga, Tuichunga Pianbia, Pio Biadi. Let's see, Pidazu Lutori, Anaya, Janka Yi Party, Ne, Tamaro Guzalemia, Bombaga, Shisayan, Guy No Jo, Shinibi, and Eddie Navy, Pidazu Lutor, Shimbiamu, Alo, and Nayabaga, Laser Chowney, Yami Piga, Yaga no Abin, Sayaga no Sonson Shimi, Pidi. Pidu Ludugo, Pinade Ubri, Democracy Sanon, Mapir Media Ubri, Lugu Yisan and Magani Ubri Dego, Pepebo, Moon and Nida, Lodi, Alo Geno Bubon. Loma Bahu, Udenyunga, Biodi, Ludor, Dun Bubon, Sayakis, and Nepade, Udenyundo, Padi, and Eddie Bema, Bioso, Kalamu, Mishija, Missy Madrema, Pobiat Havati. A pian led with Shane Homina ye, Kula, GK, Titan. Yamananga, let the law people need a pian led with Shane Homina, Yama Suya Nine, Poklika Neda Maka, Suya Tanari, Alone, Letters, Sawyan, Queen Yiri, and D. Bibo. ကုလသမဂ္ဂအာရှပစိဖိတ်ဒေသဆိုင်ရာကြီးကဲကမနေ့ကတိုက်တွန်းလိုက်ပါတယ်မြန်မာနိုင်ငံရဲ့အစပြုံးနေတဲ့တိုးတက်မှုတွေဟာမြန်မာနိုင်ငံလူဦးရေအများစုဖြစ်တဲ့စီးရဲသားတွေအတွက်လည်းမျှော်လင့်ချက်အဖြစ်နဲ့အနာဂတ်တစ်ခုစီကိုဦးတည်နေတယ်လို့ကုလသမဂ္ဂရဲ့အာရှပစိဖိတ်ဒေသဆိုင်ရာစီးပွားရေးနဲ့လူမှုရေးအေဂျင်စီ ပုဂ္ဂလိကယင်းနည်းမြုံနံမှုအခန်းကဏ္ဍကလည်းအလုံးရေးချောင်းအားလုံးကိုလက်ကမ်းကျိုးဆိုဖို့နေပယ်တည်တည်မှတကားပွင့်ပေးဖို့လိုအပ်မှဖြစ်ကြောင်းလဲမစ္စစ်နိုလန်ကတိုက်တွန်းခဲ့ပါတယ်အခုဒီတော်တွင်
Tamara Utay say Namitazuha, Singabu Nangango, Chichi Yakis and Piamajak and Toyo Melo Tishiabare, yet Tijago Topo Pio Sudachin, Mishibao Kana Namasitaga Utay saying Suyago, Tokan, Yatinidelo, Piosojang Tishiabare. Sita Tang Wanga Ladrinia Sitaga Tamara Utay saying a beauty and family, Losa Mudego, Tokan Abinijang Tishiabare, Sitan in a Tamara Utay saying a Don San Suchi, Pison Swinny Mude. Tain Lamiane, Twisson Sunni Munyane, Nangai Chin Lamia, Lup Pimu, Dre Pau, Boma, Taukan Chuzhong, Tishia Barakma. Yamau Siboy, Paisu, Dankamu, Go Select Tainting Tatin Jong, A, B, B, Yamananga, Nangai Chin Lamia Kuni, Sanshong Yetenga, Yosole Barre. Panauzong, Jan Shini, Dede, Nangai Chin Lamia, Go Pianle, Lup P, Nangane, Wan Yenya Yashibu, Sanyayi. မြန်မာပြည်ထဲမှာလူခွင့်ရေးလှုပ်ရှားမှုအဖွဲ့အစည်းများဖွဲ့စည်းမှုကိုခွင့်ပြုပြီးလူခွင့်ရေးနဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာများကိုကြဲကြဲပြန့်ပြန့်လှုပ်ဆောင်ခွင့်ပြုမှတ်တာလျှင်ပိတ်ဆို့မှုများကိုရုပ်သိမ်းတင်တယ်လို့
ဆရာရှင်များခင်ဗျာကိုရှင်အစားပြီးစင်ဒီမာရှိတဲ့အဖွဲ့အစည်းချုပ်ရဲ့ကြေညာချက်များကိုအခြားအစီရင်ခံပါတော့မယ်။ဩစတြေးလျနိုင်ငံရှိမြန်မာနိုင်ငံသားများအပြော်ရန်ဘောလုံးကစားအားကစားဝါသနာရှင်များကိုဖိတ်ခေါ်ခြင်း။ဩစတြေးလျနိုင်ငံရှိမြန်မာနိုင်ငံသားများဖြင့်ဖွဲ့စည်းထားသည့်မြန်မာဘောလုံးအားကစားအသင်းမှမိမိတို့အချင်းချင်းရှင်းပြကစားကြရန်နှင့် The Club at the Napian, Bowing Gazan and Maya, Agza Wadna Shinago, Pico Abadi, at the Akanta Mishi, Bowing Gazan and Mipi Badi, Natanga Kunima Satiri, Epiolang Agza Shinan Yashibadi, Yamabolong Tinto, Winyagza Ludumia, Legin Ludumia, Wamia Wenta Josulia Shibare, at the Say Tilobaga, Kotan Tusui, O4 to 1 148 1 41, Dilaila Hyacin, O4 to 1 763 896 2, Sate. ညလုံးနိုင်ပါရဲ့ရှင်တောရရှင်များခင်ဗျာမြန်မာနိုင်ငံနေဆက်ဒေသများတို့ရရှိနေသောတိုင်းရင်းသားတို့အခြေအနေနဲ့လက်ရှိဖြစ်ပေါ်နေသောကိစ္စရများကိုတင်ပြဆွေးနွေးလိုပါသဖြင့်ကြွားရောက်ကြပါရန်ဩစတြေးလျနိုင်ငံကရင်မျိုးသားအဖွဲ့မှအောက်ပါစီစဉ်တိုင်းဖိတ်ကြားအပ်ပါသည်ကျင်းပမည့်နေရာနံပါတ်125ဟွန်စလီဒရိုက်ကာရမာကာရမာနျူးဆော့သ်ဝေး 2016ပါညနေစာကျွေးမွေးအခမ်းကြီးဖြစ်ပါသည်ညနေစာကျွေးမွေးအခမ်းကြီးဖြစ်ပါသည်အသေးစိတ်သိလိုပါကဒန်နီယယ်ဇူ 0434 0599903 0434 0599903 ဦးစောလွင်ဦး 0412 34 4009 0412 23 4009တို့ဖြစ်ပါရခင်ဗျာတော်တော်ရှင်ခင်ဗျာ ရန်ကုန်မြို့တင်ငန်းကျွန်းမြို့နယ်မှာဒေါ်ဆန်းစုကြည်ကလူငယ်များဘုသူတာဖွင့်ပြိုးစီရန်အတွက်ရည်ရွယ်ပြီးတော့အောက်ဆန်းပင်လုံးဟုအမည်တွင်သည့်စာကြည့်တဲ့တခုကိုဖွင့်လှစ်တောင်းထားပြီးတော့အားလုံးသိရှိပြီဖြစ်ပါတယ်အခုအခါဆိုပါစာကြည့်တဲ့အတွက်စာအုပ်စာပေများဝယ်ယူထပ်မံဖြစ်တင်းရန်နဲ့စာကြည့်တဲ့ပရိဘောကများအခန်း9ရန်ကများအတွက်အစီမပြတ်ဝင်ငွေရရှိရတဲ့အတွက်ငွေပရိသဘင်တရက်ထူ
ဇန်နဝါရီလ25ရက်နေ့ကလူဒန်းခဲ့ပါတယ်။တော်လာရှင်ပါခင်ဗျာ။ယဟန်တကာအဖြစ်ကုတူပါဝင်လူတို့များကိုဖိတ်ကြားထားပါတယ်။2019ခုနှစ်အတွင်းကဆစ်ဒနီမြို့မြန်မာယဉ်ကျေးမှုအဖွဲ့အနေပြီးတော့ဘလက်တောင်းဘိုမန်ခမမှာကျင်းပတဲ့ရမုံဦးပွဲမှာပါဝင်သူဆုပ်ခဲ့တဲ့ဖေတာကင်ယိုဆိုးပိုင်နဲ့တူတူတို့ကနေပြီးတော့ရရှိသောအမြတ်ငွေမြန်မာငွေ24ဒိန်ကိုနိုင်ရဲကူညီမှုအတင်းဥက္ကဋ္
Yaga, Yango Mute, Chanaji Jama, Weiji, Kaka Shidu, the Kama Shame Pew Budu, Nasaleu, Soup Bong, Shimpu Yahanga, Samya Pigabale, Naku, Natana Sanakune, April Lama, Le, Suzu Bong, Yahan, Kan Shimpu Wago, Jimbama Pipale, Yahanda Bashin about the Go, Chasanga Dola, Ludan Kongjama Pipale, Kuka. สุปองยะหันရှင်ပြုရံအတွက်68ဘာအတွက်လူတန်းငွေများရရှိပြီဖြစ်ပါတယ်ဒီအတွက်ကြောင့်စုပေါင်းယဟန်ကရှင်ပြုဘွယ်ကိုရှင်လောင်းအပေါင်းအပါယဟန်တပါးနဲ့ယဟန်တပါးအတွက်၎င်းကုသိုလ်ပါဝင်လူတန်းလူပါက
Champion Car Workshop ne Star Petrol and Asian Grocery San Phunichin Yujin Min no I ka mya ko 25 nit da experience ne sait tai cha pyu yin pi ni da ga do ko so Mo Steven Mo ye Champion Car Workshop Amat 182 Park Road Auburn do chang shu phun le lai ba de Champion Car Workshop ne atu Star Asian Grocery ne Petrol San go ba pu de phun le chang cha de shi ba de Star Petrol San ma Myanmar pi do ကြတာပရင်းနေ့ပြတ်သမီးအချိန်ညနေ2:00နာရီတိတိရုပ်ရှင်ရုံတို့ဝင်ရောက်ကဆဲဒေါ်လာလူတန်းပေးဝင်ရမည်ဖြစ်ပြီးရရှိငွေအားလုံးကိုနိုင်ငံရေးအကျဉ်းသမားများအကြောင်းရုပ်ရှင်ပြသဆွေးနွေးပွဲကိုအောက်ပါစီစဉ်တိုင်းကျင်းပမည်ဖြစ်ပါသည်ဖြင့်ကြွားရောက်လေ့လာဆွေးနွေးကြပါရန်ဖိတ်ကြားအပ်ပါသည်လက်ရှိမြန်မာနိုင်ငံနိုင်ငံရေးအကျဉ်းသမားများရုပ်ရှင်ပြသမည်နေရာနံပါတ်100တုံးဆက်6 Chamla Street Sarihe Sydney Tormen Yoshinkama Jimbami Ne Yadami Ne February 22 AUCAMPAINGFORBURMA.org do set we song san na jam chin ya ba de tama mai swe thu ro sin paw no khanya buddha kaya phaya phu pu saung yi phwe ma india naingan buddha kaya phi sin ne nipaw naingan lomani khi sin mya do 18 nya 8 18 ya khi go sydney myo ma yakhu la mi 2012 february la ma mela zan thi la sin tala lien de chi thuk kwa mi phit par di မြန်မာနိုင်ငံအပါဝင်အပြည်ပြည်ဆိုင်ရာခရီးသွားလူသူများအားလည်းလေယာဉ်လက်မှတ်များကိုအသက်တာဆုံးနှုံးသားများဖြင့်ရောင်းချပေးလျက်ရှိပါသည်အသေးစိတ်သိရှိလိုပါကဥတင်စိန်
ဒီနေ့ကျွန်တော်ဆုံးရစကားဝိုင်းမှာပါဝင်ကြမယ့်သူတွေကတော့ကျွန်တော်ဆိုးလွယ်ပါကျွန်တော်ကိုသေးပါကျွန်တော်ညီညီဆိုးလို့ဖြစ်ပါတယ်ခင်ဗျာ Say we got a big gorilla fight my in your way Oh you not getting it left you be a boss I talk about it Say you lot of worry မင်္ဂလာပါကျွန်တော်အခုလက်ရှိမြန်မာနိုင်ငံရဲ့အခြေအနေကတော့ဒီမှာမြန်မာနိုင်ငံကအတွင်းမှာဒီကျွန်တော်အရှင်မြန်ပြောင်းလဲမှုတွေတစ်ခုပြီးတစ်ခုဆက်တိုက်ဖြစ်နေတာကိုအားလုံးသိစရာမြင်တွေ့ကြသိနေရမှာပါပြီးတော့ဒေါန်ဆန်းစုကြည်လွတ်ပြီးနောက်ပိုင်းမှာဒီလိုစင်ကဲစင်ကဲပြောင်းလဲမှုတွေဥမာနိုင်ငံရဲ့ကျင်းသားတွေကိုအချို့ပေါ့အားလုံးတော့မဟုတ်ဘူးနာမည်ရှိတဲ့သူတွေကိုလွတ်ပေးတ
long long go, chokang, so more like a ma, kulu chain, todo later ma, the piano muru, satai, lo pianida, bajang esura, or the general mutosia pillar. The gave us a man at democracy go the old logena la damo, piano logena damo ho, the cha, you jet the coo, damo, you jet the coo that poor, you are shin at a low, you know, you sound like, kusulin, general, sabio, so you are. Avia, the near cheo, nanga ye. Yeah, don't damn me so you know, ဒါပေမဲ့လုံနိုင်တဲ့လောက်ကိုလုံတယ်လို့လည်းကျွန်တော်တို့ရှုမြင်လို့ရတာပေါ့ဗျာ။ဥမာဒီအကျဉ်းသားတွေလွတ်လိုက်တဲ့ကိစ္စပရမတ်တို့ချက်ချင်းလွတ်တာတော့မဟုတ်ဗျာ။အကျဉ်းသားလွတ်ဖို့အတွက်တို့ဟိုသေချာပြောရရင်ဟိုလူငင်းချမ်းသာကွင်းတို့၄ခါ
ခွဲပြီးတော့လုပ်တယ်ဗျဆိုတော့နောက်တစ်မျိုးပြန်တွင်ဈေးစစ်တာပေါ့ဗျနော်ဒီလူညချင်းတာကိုတခါတည်းလုပ်လိုက်ရင်အကုန်ပြီးသွားမှာဒါမှမဟုတ်လေးခါလောက်ချိန်ဆွဲပြီးတော့လွတ်တယ်ဆိုတော့အတိတ်ဘယ်ကသူတို့တိတိကျကျကြီးဒီမိုကရေစီရေးအပြောင်းလဲကိုသွားကျင်ဆိုတဲ့နေရာမှာတုံဆိုင်တုံဆိုင်လုပ်နေတာတော့ကျွန်တော်တို့မြင်ရတယ်ဗျနောက်တစ်ချက်ခြေခံဥပဒေမှာပါတဲ့ရေးကြီးတဲ့အချက်တွေသူ
ပြောဆိုခွင့်နေရေးသားခွင့်နေစာပေစီစီရကျွန်တော်တို့ ပြောဆိုခွင့်နေရေးသားခွင့်နေစာပေစီစီရရုပ်သိမ်းမယ်ဆိုတဲ့ကိစ္စတွေအဲ့ဒါဟိုအသင်းပြင်းထူထောင်ခွင့်နေဆိုတဲ့အခြေခံချက်တွေကိုလည်းတို့အခုချိန်ထိအများကြီးပါမှမလုပ်ရသေးဘူးမဆအောင်ထင်တာနေလားရှိအောင်သူလုပ်ကြတာမျိုးမရှိသေးဘူးမရှိသေးဘူးအဲ့တော့တစ်ဖက်ကပြန်ကြည့်လို့ရှိရင်အနောက်နိုင်ငံတွေကနေပြီးတော့အခုတို့ကိုကစားဘွက်လောင်းကစားလို့ပေါ့ဗျာမင်းတာလောက်ရင်ငါတာလောက်မယ်ဆိုတဲ့သဘောန
Emma to be a lady diver. And a two to one at John Lama, to Tuavido, to God, the mouth isn't to do it, to the Kajado. Pamabi got Nipom Yaswa, the sit on a shin, Sunday Alma, Giandian like you to one in the house, through Chachim, Pianle Boots is in a drum, Miaubia, Dabi May. Let's see Nanga globalization, don't argue Colonel, let's see why yet let to know Yamedo, Timing, not either Sudar Banya Sura, Sayazo Nanga Pira Sura, the Mara Udes in one, Nale, look at Miraka Tobio Rebia. Now, Bido, Pionla, Lopudre, Chicken Jarre, Pionla, Lopudre, the Toto Kakashini, the Sura, the Aulone, the Mara Udes in one, Lakan Tabo Yarebia. I don't, Matata Lu, Piano Mesure, Chini Guro, the Zig the Pindro, Piolavi, Piolado. Who gave it up your Zagaya, General Pianca, Mesuation, Minot Dalo, Gina, Luying, a Rubica session to show you. That old Nogorea, the not Nanga, the stick and parrot policy, the Dodipan motor, Dalo, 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 Mita Lulu and Halo Bim, Mita Kusho and Alet Kusho Meso, Tore Pons and Boma, General Lightway, General Kakemia Shiva. General Ruga, Tari Aloha, the PBA Nibido, Napia Matuara, Gula Suro, General Rua, Secretary Nebia. Bazo, Bama Bia, Lumio Hampia, Lola Bido Madaka, Asahu Pian Dolai, O Sitaka Anabiantilas, Lani Gono, and Yere Pinia. Okay, Sitaka Anabiantinus, the son of Patrician, and Nelly, Silver Kujano, O Piget Law, go to Major Bio Bilu, or the General Lubiama. โอ้ดิจารย์เราลุกออกมาโหดิสิกก้องซองนี่แหละดิโหยินนี่หมึกน่ะสิบ้อยนี่เนี่ยเปเรมาโหป่ายสายหมู่นี่ป่ะไอ้กิษณะปัตตะวะกูตุเนี่ยจารย์พี่เกเรตะปาลောက်กะทีเนี่ยจารย์สกาเปียวไปอ่ะๆๆๆนั้นนี่เฉยตรงนี้กูตุเนี่ยเนี่ยชิ้นปะไหนเนาะเอ้ยคุณน่ะจารย์ตามพี่ နိုင်ငံတကာဆက်ဆံရေးပိုင်းနောက်တစ်ပိုင်းကဗမာပြည်တွင်းထဲမှာရှိတဲ့အခြေအနေတစ်ပိုင်းဗမာပြည်နဲ့နိုင်ငံတကာဆက်ဆံရေးပိုင်းမှာခုနကကိုကြီးဆိုလို့ကိုဆိုလို့ပြောခဲ့တယ်လို့ဟုတ်တယ်နိုင်ငံတကာအတိုင်းအဝိုင်းကတော့ဒုတ်တဖက်မဟုတ်တဖက်ဆိုတဲ့ policy ကျွန်တော်ဗမာပြည်နဲ့နိုင်ငံတကာရဲ့ဆက်ဆံရေးပိုင်းဒါပေမဲ့အခုချိန်မှာဗမာပြည်ကအခုလက်ရှိအစိုးရကတော့ဗာပြောလဲဆိုတော့ဒီမိုကရေစီလမ်းကြောင်းကိုပြောင်းနေပါပြီလို့သူပြောတယ်အဲ့မှာကျွန်တော်တို့ဗမာနိုင်ငံသားဗမာပြည်မှာမွေးဗမာပြည်မှာကြီးခဲ့တဲ့ကျွန်တော်ဗမာတွေအနေနဲ့တခုကျွန်တော်တို့ပြန်ပြီးတတိထားရမှာကကျွန်တော်တို့ဒီစစ်အစိုးရမတိုင်ခင်1987မှာတိုင်ခင် ပါဝင်ပတ်သက်မှုကအခုလက်ရှိအစိုးရစီးပွားရေးမှာပါဝင်ပတ်သက်မှုတော့နည်းနည်းမှုမရှိဘူး။အဲမဲ့မဆလာလက်ထက်မှာကစီးပွားရေးကအစိုးရအနေချုပ်ကိုင်တာလားဟိုဒီလိုတတိပုဂ္ဂလပိုင်ဆိုင်မှုကိုပြီးမှမပေးတာ။အေးကျွန်တော်ဆိုလိုတာအဲ့ဒါကျွန်တော်ဆိုလိုချင်တဲ့ point ကဆိုရှယ်လစ်စီးပွားရေးစနစ်အရာဟုတ်တယ်ကျွန်တော်တို့မဆလာခစ်တုံးကဗမာပြည်မှာအုပ်ချုပ်နေတဲ့လူတို့လူတန်းစားကနိုင်ငံတကာ
ตัวเนี่ยเนเน่ไม่ရှိဘူးဗျအခုလက်ရှိအချိန်မှာကစစ်တပ်အုပ်ချုပ်နေတဲ့လူတွေအခုသမရဥသိမ်းစိန်တဲမှာအစိုးရတွေမှာပါနေတဲ့လူတွေကနိုင်ငံတကာစီးပွားရေးတွေမှာလူတယောက်နဲ့အုပ်ထုတ်နှလုံးမော်ဗျအဲ့လိုမျိုးဖြစ်နေတယ်ဗျ အဲ့တော့အဲ့ဒါနာဝတာစတက်လာတဲ့ကဒီ1980လောက်ပိုင်းနာ1980လောက်ပိုင်းအဲ့တော့အဲ့လိုမျိုးဆိုတော့အားလုံးပုံပြကပိုင်ဆိုင်ခွင့်ဆိုတာကိုသူကခွင့်ပေးလိုက်တဲ့ပုံစံမျိုးပေါ့အဲ့မှာသူတို့ရဲ့ရင်းနှီးမြှုပ်နှံမှုတွေဒီတဖြည်းဖြည်းနဲ့စစပြီးဝင်လာတယ်ဟုတ်တယ်အဲ့တော့ကျွန်တော်အမြင်နဲ့ပြောရတော့စစ်တက်ကတော့ဗမာပြည်မှာအာဏာပြန်သိမ်းလို့မယ်လို့ကျွန်တော်မမြင်ဘူးဘာကြောင့
ตรุเยซีบวายีอินเสวนสาหมู่ฤตรุเยลุงยงยีจอลุงยงยีสาจนเราสุราติยาตรุเยซีบวายีลุงยงหมู่อกลงหมดเลยอันนี้ก็เราตรุเยซีบวายีลุงยงยีเปียงนาลาสุราโกจนเราตลอดลิซันสิทธิ์ผู้หลูลิเมลุจนเราเนี่ยดีก็เราสีธนาบ่เปียตรุเยดีก็สีธนาก็နိုင်ငံကိုတကယ်ကောင်းစားစေခြင်းလို့ပြောင်းနာလားသူတို့ရဲ့စီးပွားရေးတွေသူတို့ရဲ့အနေအထားတွေကြောင့်မပြောင်းမဖြစ်သူတို့တိပြီးတော့ပြောင်းနာလားဒါကျွန်တော်ရဲ့ point เยตรุเยลงจงเยสุราเปียโหจนน้าเลดากูกูตูเปียไล่ดาอุ้มมาสุบาโดเปียตะฉิงจ้ะลุษิยมะล้อสเปชโดบาโดโลမျိုးขုံยงเปลี่ยนตินขันอันดาမျိုးดิยินโนอ่ะลูกูเยชุบออกกูจ้ะเอดาမျိုးลงจงเยนอกพี่တော့แลอานาเต็งไล่ลุษิยตรุซีบวายีดิเป็ดซีตัวดาမျိုးเอลุฉินนี่မျိုးเปียดาล่ะโอเคดาเลไปบาเลโอเคไอ้ดาเมอ๋อโหโหดิอานาเต็งน่ะเนี่ยปะตะพี่တော့บ่พี่กูตะลอว่าตูอ่ะหวยมาอนีเนี่ยดิสิตักกะอานาเต็งบ่ไม่ใช่
ဒီနောက်တွေကိုသူဘယ်လိုပြောမလဲဆိုတော့ဒီဟိုကြည့်ကောင်းပြောလိုက်တဲ့ပုံစံမှာဒါတရားဝင်ပြောတာမျိုးမဟုတ်ဥမာကျွန်တော်ဆိုလို့ဒါအဲ့တော့သူအနေနဲ့လည်းတိတ်ပြီးတော့ဥမာကျွန်တော်တို့ဟိုကျွန်တော်တို့ဒိဋ္ဌာတင်တာဥမာဥနေဝင်သူယာရီဝါနေဖယ်ရှားပြီးနောက်ပိုင်းမှာနောက်ပိုင်းအတိုင်းတာတစ်ခုတည်းမှာဒီစစ်တပ်ကပမာမခန့်လို့တာဒါမျိုးဒါတင်ငန်းတာတွေရှိရဲ့ရွှေမိုင်းရဲ့ဟို
ပြောလို့မရတော့တဖြည်းဖြည်းစစ်တမ်းသူကဝေးလာပြီဆိုတော့စစ်တပ်စစ်တပ်ကအာဏာမသိမ်းပါဘူးလို့သူ့နေနဲ့ဘကိုကြီးစစ်ဦးပြောတဲ့ပေါ်ရသူရဲ့ပြောတဲ့ဟာပါဆနယ်လေဗယ်ပေါ့သူရဲ့ပုဂ္ဂိုလ်ကြီးပြောတာတော့ထင်တာကတော့အဲ့လောက်နေနေဒါပေမဲ့သူ့အနေနဲ့ဘယ်လိုမှဆိုဟိုဘယ်လိုမှဂရီကူကိုပြုတ်ပြီးတော့အာဏာတော့မသိမ်းတော့ပါဘူးဆိုပြီးအကြိအာဏာမသိမ်းတော့ဘူးလို့တေချာလို့ရ
dinner. More Eddie Hagale, General Terry Yiswe dinner, General Sura. Dame, General Sura, I point Mobia, General Sura, Ali, Aluva, Uma, General Udi, the Chinchan, Janari, Pantope, Baro Dema, now Diga, General Sura, Pibane, Bio, Pibashi, Taka, Yazu, Pian Corre, Kisa, Ma, Upire, Trohotloa, Buduya, Budu, Yuko, Sura, Munjiani, Bio. ဒီပြင်ပမှာရှိနေတဲ့တိုက်ခိုက်ဥစားအင်အားစုတွေပြန်လာလို့ရပါတယ်ဆိုငါပြောလို့ဟိုအဖြစ်တော့သတင်းတော့တွေနဲ့တွေ့တဲ့အချိန်မှာဒီမှာဟိုပြောလို့ဆိုတော့အချိန်ကောင်းအောင်ပြောလိုက်တဲ့ပုံစံမျိုးပဲတကယ်တရားဝင်အတိတ်ကြတဲ့မှာဟိုလေးစားပြန်ခေါ်တဲ့ပုံစံမျိုးမတက်ရောက်ဘူးကြာကျွန်တော်စိတ်ထဲမှာဆိုတော့အဲ့လိုဘိုးကြီးဟောင်းဖြစ်တဲ့သူရရှိဦးရွှေမန်ပြောလိုက်တဲ့ဥစ္စာကဟိ
ဟိုအဲ့ဒီအချက်တွေပေါ်မှာသူရဥရှင်မန်းကဖြည့်တယ်ဗျဖြည့်တော့ကျွန်တော်တို့ကကျွန်တော်တို့ရဲ့ဟိုတိုင်းတာတဲ့ဟိုအတိုင်းတာတွေကိုကျွန်တော်တို့တွေ့ကြကြည့်ဆိုလို့ရှိရင် တချိန်လုံးစစ်တပ်ကလူဟိုကောင်းစစ်ကောင်းဆောင်တွေကအစိုးရအဖွဲ့တမ်းမှာသူတို့ပဲလှုပ်လို့သူတို့ကိုယ်တိုင်ပဲဟိုသတင်းစာရှင်းလင်းမှုဘို့လို့သူတို့ပြောတဲ့စကားတွေကိုသူတို့မတည်ဘူးဗျယုံရတာခဲ့တယ်အဲ့တော့ပုဂ္ဂိုလ်ရေးရသူကအာဏာမသိမ်းပါဘူးလို့ပြောတော့လဲပဲကျွန်တော်တို့ကဟိုယုံကြည်ဖို့ခက်နေတယ်ပေါ့ဗျတွေ့ရတဲ့အခါမှာဆိုတော့ဒီလိုအခြေအနေရှိတယ်ဗျဒီကြားထဲမှာခုနကကိုကြီးဆ
ဥပဒေကဲတော့အာဏာတည်တော့ဆိုတော့စစ်ကျွန်တော်ပြောတာကသူတို့ပြောလိုက်ရင်ဥပဒေကဲတော့အာဏာတည်တော့ဒါပေမဲ့တကယ်တော့ဖွဲ့စည်းပုံအခြေခံဥပဒေထဲမှာပြည်သူကတွေသဘောတူပြီးတော့လွတ်တော်တို့ဟိုနေဟိုပါလီမန်တို့ကနေလောက်တာမဟုတ်ဘူးဆိုတော့ဒီဟာကကျွန်တော်တို့ဟိုတော်တော်အခက်အခဲရှိတယ်ယုံရင်လဲယုံလိုက်မယုံရင်လဲမယုံနဲ့ဆိုတဲ့သဘောတွေဖြစ်ဖြစ်နေတာဟိုအချိန်လုံးอ่ะဝေဝေဝါးတွေဖ
အဲ့ဒါကြောင့်မလို့ခုနကျွန်တော်ပြောတာဗောခုနိုင်ငံရေးအမြင်အလွန်ရှုပ်ထွေးတဲ့ကာလပါဆိုတာအဲ့ဒါဟုတ်ပြန်ဖို့ကိစ္စတို့ပြန်ခေါ်တဲ့ကိစ္စတွေပါလေအဲ့ဒါကိုယ်စိုးလည်းမလို့ထင်တယ်ပြန်ပြန်မပြန်နေနေမှာခေါ်ရလို့ခေါ်ရလို့တော့တကယ်အတိအကျတဲ့မှာတို့တွေနဲ့တကယ်အတိအကျတလေးသားပြန်ခေါ်ပြီးတော့ဒီမှာတို့တို့ဒီနိုင်ငံရောပြုတ်ပြန်ပြောင်းလဲပြန်လဲထူထောင်ရေးမှာဝင်ပြ
ဒီကနေ့ကျွန်တော်တို့ကအခုကဘယ်လိုဖြစ်နေလဲဆိုတာကိုတော့ပြောပြီးတော့တာဝန်ယူမှုမရှိဘဲနဲ့ခေါ်ထားတာလေဘယ်လိုခေါ်လို့ပြဟိုတမရဦးသိန်းစိန်ပေါက်ပန်းသေးမြို့သားညီလာခံမှာသူပြောခဲ့ဦးတယ်တခါဒုတိယဘုဂျူကြီးကိုတခါပြောခဲ့ဦးတယ်အဲ့ဒါကလွယ်လို့ကျွန်တော်အမြင်မှာတော့ ထုတ်တယ်ဗျာအဲ့ဒီကြင်ညာချက်မှာနံပါတ်6ကဗမာပြည်ကနေထွက်ခွာသွားတော့ပြည်ပရောက်နိုင်ငံရေးအင်အားစုများဂုံတိတ်ခါရှိရှိပြန်လာနိုင်ရေးအတွက်ပြည်တော်စုအစိုးရမှာအ အဲ့လိုအဆိုးအောက်တိုက်တဲ့လို့ထင်တာအဲ့လိုတိုက်တုံးရတဲ့အကြောင်းရင်းမှာကျွန်တော်ရဲ့ဟိုအမြင်ပေါ့နော်အရင်တုန်းကလည်းသူတို့ဖမ်းလိုက်လွတ်လိုက်လုပ်နေတာတွေကရိုးတော့ရိုးနေပြီဗျာဒါမဲ့ဒီနေ့ဒီအချိန်မှာဗမာပြည်ထဲမှာဖြစ်နေတဲ့နိုင်ငံရေးကခုနကကျွန်တော်တို့ပြန်ကောက်တယ်လို့ပဲတအားအမြင်နေဗျာအချိန်တွေကအကုန်လုံးဖဖဖဖနဲ့အကုန်လုံးရှောက်ပြောင်းတဲ့အခါကျတော့ဘယ်မှမတားနို
Mino Party Tom, you know, when you win, when you know, Mino Blue Lomas, Megunega, Lulubia, Pisimida Abima. And a true let to allow the Chiniapis and Havida, through Bama Luchi, me, when the Druga, you was he will call ya. Corbido through Naya Lot through Sinsa Vido Kama, Druga. Avelo, through Yusabo, Yalu, Genorupian Lanime, Suyendo, Alutani Lenine, and Nagama, to every Lulu Yama, Besu, and Mienetruga, Leshi Udes in Suya, Tonsu Melodia, Tola, the Chalet, ချိန်ထဲမှာပဲချို့ကျောင်းသားကောင်းဆောင်တော်တော်များများကဒီအခြေအနေကိုတိတ်လက်မခံတယ်အခုအခြေအနေမှာနည်းနည်းလေးသူတို့နေနဲ့လည်းတိတ်ပြီးအမကလည်းမရှိသေးဘူးထင်တာပဲကျွန်တော်ထင်တာကတော့ကျွန်တော်မြင်တာကတော့နှစ်ချက်ကျွန်တော်သွားမြင်နေပြလူနဲ့မူနဲ့ဘာလို့သွားမြင်လဲဆိုကျွန်တော်တို့ပမာပြီမှာမူဆိုတာမရှိဘူးပြကျွန်တော်ပမာပြအခုလက်ရှိထိလူပြောင်းနေဒါပေမဲ့မူမပြောင်းဘူးပြကျွန်တော်ဆိုလိုချင်တဲ့မူ
ဒီမိုကရေစီဥတီတဲ့ပြောင်းလဲမှုတွေတွေ့ကြောင်အမေရိကန်အထက်လွှတ်တော်ကိုသူတို့ရှိမှာကမ ्या သူတို့ဆက်သွယ်စုံစမ်းနိုင်ကြောင်ကြီးညာရပါတယ်ဒါပေမဲ့မှာအော်စတြေးလျနိုင်ငံသားတယောက်နဲ့စာဖို့အဲ့ဒီနိုင်ငံကြီးဝင်ကြီး MP တဲ့အကုန်လုံးကမ ्या စီကိုစာပြန်လာတယ်ဘာကြောင့်လဲသူတဘောတူတူမတူတူအဲ့ဒီကမ ्या ပြောလိုက်တဲ့ issue ကိုသူကြိုက်ကြိုက်မကြိုက်ကြိုက်စာပြန်လာတယ်ဘာကြောင့်လဲသူ
ဟုတ်တယ်သူမှာအဲ့လိုစာပြန်ရမယ်ဆိုစနစ်တမ်ရှိတဲ့အတွက်ကြောင့်ကျွန်တော်ဥပမာပြပါအဲ့လိုမျိုးစနစ်တမ်မရှိဘူးပြပါပေါ်လစီတင်ရရှိရပါကျွန်တော်ဆိုလိုချင်တာအခုအထက်ရလူတွေကလည်းအပြဲလူတွေကိုပြန်လာပါတိတ်ခါရှိရှိပြန်လာပါလို့သူတို့ပြောတဲ့အစိုးရကိုသူတို့တောင်းဆိုနေတာကလေသူတို့ကလူပြောင်းဖို့မဟုတ်ဘူးသူတို့သိတယ်လူကြိုက်တယ်လို့ပြောင်းပါစေဘာမှပြမှာမူဆိုတာပြောင်းလဲတာမဟုတ်
ဟုတ်ပါဥပမာကျွန်တော်ပြန်ကြည့်လို့များတော့ကျွန်တော်မှာအော်စတြေးလျဆီရီစဉ်အမေရိကန်ဆီရီစဉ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 ်ဗမာပြည်မှာဂျူဆီရီစဉ်လက်ခံတဲ့ဥပဒေရှိရလားမရှိဘူးဗမာပြည်မှာဂျူဆီရီစဉ်လက်ခံတယ်ဟုတ်ကဲ့ဘယ်လိုပုံစံတော့မပြန်ပါလဲကောင်းပြီဥပဒေရှုတောင်းကဥပဒေနဲ့ပတ်သက်တဲ့ရှုတောင်းနဲ့ပြန်ကြည့်တာကျွန်တော်အမြင်ရတော့ဗျာတယောက်ချင်းစီနေနဲ့ပြန
lapid or democracy to down by Melo, Piovi to lagger a ludica. General Pian Sinzaji Yamaga. A good terema, 88 hega, general thing, a gene, general yevoria, Sato be the Tiawin, Totabi, Suyago through town so nibi. They can she she, Pian la Bosure, Lanjang through Sapo nibi. Ali Hagu, General Ruga, Wimwa me top by Yame, a sa. Quito Bogani be the Tiao Chinzi, take the Lupian Gentla. ပြန်လို့ရပါတယ်ဟုတ်မဆက်ငါနဲ့ဒီပါလို့ရှင်နေပြီဒါတယောက်ချင်းကတယောက်ချင်းရဆိုမှာချက်ပဲဟုတ်ဒီဒီဥစ္စာကလည်းတော့သူတို့ထုတ်ထားတဲ့ဆိုတာကလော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 ပြန်မှုသူတို့ဆိုလိုတာမဟုတ်ဘူးဒါပေမဲ့ဥပဒေအနေနဲ့ပြတ်ထမ်းပေးပြီးတော့အမကန်ချက်ရအောင်သူတို့စူးစမ်းအောင်သူတို့စူးစမ်းအောင်မူတစ်ခုကိုသူတို့ထူတောင်းနေတာထူတောင်းကြိုးစားမှာသူတို့ကြိုးစားမှာမူတစ်ခုကိုသူတို့ထူတောင်းနေတာ
ဒီနေ့ကျွန်တော်တို့ကဘယ်တို့ခါလို့ဖြစ်နေကြည်ဟာတိတ်မရှင်းနေဘူးနည်းနည်းတော့ဟိုဟိုအချိန်လေးနည်းနည်းလေးယူပြီးတော့တခြားစောင့်ကြည့်ပါအောင်လို့ကျွန်တော်နည်းနည်းပြောချင်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ညီဆိုပါ ရှင်များခင်ဗျာအခုဆက်လက်ပြီးတော်တော်ရှင်များကိုဖျော်ဖြေတင်ဆက်ပို့ရွေးချယ်ရတဲ့အချိန်ကတော့လေးပြည့်ရဲ့လွန်ရက်နတ်သမီးပဲဖြစ်ပါတယ်နားဆင်ကြည့်ပါ ရှင်ပါခင်ဗျာကျွန်တော်တို့မြန်မာပိုင်းစင်ထုတ်လွှင့်မှုတိုင်းတာကုံစုံတော့မှာဖြစ်ပါတယ်နောက်ပါထုတ်လွှင့်မဲ့သူကတော့ကိုမြေဦးပဲဖြစ်ပါတယ်ခင်ဗျာတော်ရရှင်ပေါင်းကိုစိတ်နှပြချမ်းသာချမ်းသာတော်မူကြပါစေခင်ဗျာ
Listen FM, broadcasting in over 40 different languages. Stand by for the next program, broadcasting in Arabic.